တော်တော်များများကဥစ္စာအပြောကောင်းတဲ့လူကိုသဘောကျနေရှိတယ်။လောကမှာမှန်သည်ဖြစ်စေ၊မှားသည်ဖြစ်စေ၊ဟုတ်သည်ဖြစ်စေ၊မဟုတ်သည်ဖြစ်စေသူများသဘောကျလာအောင်ပြောနိုင်ဆိုနိုင်တဲ့ပုံပေါ်လေးရှိတယ်။ပြောကောင်းတယ်ပြောရမယ်။ကြွားတစ်ဖက်လိုရနေထားအောင်အကဲခတ်ပြီးတော့များပြန်ရတော့သူတို့နားလေတဲ့လောက်ကတော့တစ်ဖက်လိုမလုပ်တယ်၊ဘာလို့စိတ်ဝင်စားတယ်ဆိုတော့လေ့လာပြီးတော့တော်တော်ဆုံးတယ်နော်အပြောကောင်းအပြောကောင်းရင်အများကြီးသဘောကျတာများနေတာတကယ်တော့အပြောကောင်းတိုင်းအကောင်းပြောတာတော့မဟုတ်ဘူးကြအပြောကောင်းတာကအရင်မကြည့်ဘူးအကောင်းပြောဖို့ကပုံပြင်ကြည့်တယ်လောကမှာအပြောကောင်းတဲ့ပုံပုံတွေကြောင်းဒုက္ခရောက်ကြရတယ်အများကြီးရှိတယ်လူလိုက်တယ်ဘာအပြောကောင်းမလဲဘာအပြောကောင်းမလဲအလိခံရတဲ့လူတွေကလည်းတို့လိမ့်မှန်းကိုမသိဘူးအပြောကောင်းချက်ပါဟုတ်တော့သူတို့ကအကောင်းပြောတာမဟုတ်ပဲမကောင်းတာပြောတာပဲညာလိမ့်ဖို့ညာလို့ပြောနေသူများဘဝပြအောင်သူတို့လုပ်နေကြတာလိမ့်နေညာနေတာအဲ့ဒါပြောကောင်းတော့လည်းအကောင်းပြောတယ်မဟုတ်ဘူးဟောဘုရားရှင်ရောဆိုရင်ဘယ်ရတာတော့အစတေဝရရဲ့အပြောကောင်းမှုအစီယုံကောင်းမှုကြောင့်အစာတတနာမကိုရောက်ပြီးတော့ဖခင်ကိုပြန်တက်မိပြန်လို့မရတဲ့အမှားမျိုးဖြစ်သွားတယ်ဘဝပြတ်သွားတယ်နော်အဲကြောင့်ကတော့ကျတော့ဘယ်ဟုတ်လိမ္မာလာရဲ့ဆရာဒိဒါဘဝကဆရာရဲ့အပြောကောင်းမှုကြောင့်အဲ့ပြောကိုဇုံမိတဲ့အင်္ဂလိပ်မှာလာလူပေါင်းများစွာလက်ကိုဖြတ်မိပြီးရာဇဝသမားကြီးလုံးလုံးဖြစ်ဖခင်နဲ့တွေ့လို့အားရတင်ကစားကြည့်ရတယ်ပေါ့အဲမလို့သူများပြောသမျှကိုမဇုံရအပြောကောင်းတိုင်းအကောင်းပြောတယ်လို့မထင်နဲ့မဟုတ်ဘူးအချို့ကသူတို့ကြိုးစားပါတော့အသုံးချတယ်တော့အသုံးချတယ်ပြောရနော်အကောင်းပြောတာဟဲ့အင်္ဂါမိဘကဆူတယ်ဆိုတာကဟိုအကောင်းဆုံးဆိုလို့ဆိုတာသူများကဟိုပြုံးပြတယ်ဆိုတာသူ့အတွက်ကိုကအပေါင်းဝင်လို့အပေါင်းလိုလို့အပေါင်းချတယ်လို့ပြုံးပြအဲ့ဒါသဘောပေါက်ဟုတ်လားအဲ့ရမိဘအပေါင်းဆိုးလိုက်တာလို့တွက်တယ်အဲ့ဒီအပေါင်းဆိုးတာကအများကြီးတော့မိဘဆိုတာအကောင်းဆုံးဆိုလို့သူတို့ဖြစ်စေတဲ့လိုက်မဖြစ်တော့အားမလို့အားမရဖြစ်ပြောတာများပါအချို့ကလွှဲပါလေအများကြီးတော့ဒီတိုင်းပါအဲတခြားလူကကိုယ်ပြောင်းပြတယ်ဆိုတာအများစုကတော့သူ့အတွက်အကျိုးမရှိဘူးဘယ်သူမှမရှုပ်ခိုင်းပြောင်းပြမိဖွဲ့တာလည်းဖြစ်နေတယ်လို့အခုကသူ့အကျိုးစီးပွားတော့ကိုယ်ကအပေါင်းဝင်နေလို့လည်းဖြစ်နေတယ်ဒါကဘလို့အများပြောင်းပြတယ်အပြောကောင်းတိုင်းအဟုတ်မှမဖြစ်တယ်အပြောကောင်းတာမကောင်းတာနဲ့အကောင်းပြောဖို့နဲ့စိတ်ရင်းကောင်းဖို့နဲ့ဒါကလိုတာနော်စေရင်ကစေတနာကောင်းတဲ့အကောင်းကိုပြောဖို့ပဲလိုတာအပြောကောင်းတယ်ကိုမလိုဘူးအပြောလည်းကောင်းတယ်အကောင်းကိုလည်းပြောတယ်ဆိုရင်အကောင်းဆုံးပေါ့ဘယ်လိုပုဂ္ဂိုလ်စေခေါင်းဆောင်တွေပါလဲဖြစ်နိုင်တယ်အတင်းအဖွဲတွေပါလဲဘာလို့လဲအတင်းအဖွဲတွေတို့နိုင်ငံပါဖြစ်ဖြစ်အဖွဲစီမံဖြစ်ဖြစ်ခေါင်းဆောင်လုပ်တဲ့လူဆိုတာဟိုလောက်ငွေသားတွေကိုစည်းယုံနိုင်စွာရှိရတယ်လေအဲ့လိုစည်းယုံနိုင်တယ်ဆိုတာလည်းကိုလုပ်တဲ့ကောင်းမှုမှန်ကန်တဲ့အကျိုးဖြစ်စေတဲ့အလုပ်တွေကိုသူများတွေသဘောကျတော့လက်ခံနိုင်အောင်အကားပြောဆိုတော့အပြောကောင်းဖို့လည်းလုပ်တာကိုအဲအပြောကောင်းပြီးတော့အကောင်းပြောတဲ့အဲ့လိုပုံပုံတွေရတော့တော့အတော်ဆုံးပုံပုံတွေဖြစ်နေတာပေါ့နော်ပူဆောင်နေတဲ့ပုံပုံတွေဖြစ်နေတာအချို့ကြတော့လည်းအပြောပဲကောင်းတာအကောင်းပြောတာမဟုတ်ဘူးသူတို့ကိုကြိုးစီးပွားပဲသူတို့ကြည့်ဒီလိုလိုမျိုးရတာတရိပ်ထားပြီးတော့ပေါ့ပါမယ်အချို့ကအဲ့ဒါမျိုးကြတော့မသိတာအာမကြည့်လို့ရှိရင်သူတို့တွေကဘောသိကောင်းတာပဲလူကောင်းနေပဲလို့ထင်စရာတော့ရှိလူအကြောင်းကောင်းမကောင်းပေါင်းကြည့်မှသိစရာဘယ်လိုလဲဒါကောင်းမကောင်းခုတ်ကြည့်မှသိမယ်လူကောင်းမကောင်းပေါင်းကြည့်မှသိအဲ့ဒါပဲရေရေပေါင်းကြည့်လိုက်ပြီဆိုတော့သူကမကောင်းတဲ့စရိုက်တယ်ပြလာတာပဲလေအမလို့အပြောကောင်းဖို့ထက်အကောင်းပြောဖို့ကပိုကြီးကြီးတယ်ဘောတော့အပြောလဲကောင်းတယ်အကောင်းကိုလည်းပြောတယ်ဆိုလို့ရှိရင်တော့အဲ့ဒါအကောင်းဆုံးပေါ့ဒါမို့အပြောလဲကောင်းကြတယ်လို့အကောင်းကိုလည်းပြောနိုင်ကြပါစေလို့ပုံစံကတော့တိုက်တွန်းပါ